ပန်ကောင်းတဲ့ပတ်ဝန်းကျင်မှာအထောက်အထားပြုလုပ်ပေးမယ်ဆိုတဲ့သတင်းကြောင့်ထဏငယ်အတွင်းတို့တရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်သူများဆက်လက်ဖမ်းဆီးခံရရဆဲဖြစ်ကနေ့ရက်တွင်မြန်မာအလို့သမားတရားကျော်ဖမ်းဆီးခံရကြောင်းထိုင်းပြည်တပ်မတော်ရဲ့သတင်းထုတ်ပြန်ချက်အရတရားပါရင် ထဏငယ်ဘတ်တို့နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားများအားနိုဝင်ဘာလ26ရက်နေ့ကထိုင်းမြန်မာနေဆက်ပစုခီလီခန့်ခိုင်နေကန်စနဘူရီခိုင်တို့မှတရားတဆက်၄ဦးနဲ့နိုဝင်ဘာလ24ရက်နေ့ကကန်စနဘူရီခိုင်မှ69ဦးတို့ဖမ်းဆီးခံရကြောင်းသတင်းထုတ်ပြန်ချက်အရတရားပါရင်ထိုင်းပြည်တပ်မတော်ရဲ့သတင်းထုတ်ပြန်ချက်အရကန်စနဘူရီခိုင်ထုံဖော်ဖူနေမြင့်ထားခနူရက်ွက်ထားခနူမီပွိုင်းမှာမြ
ဒီနေ့ကျွန်တော်တို့ကပြောပြမှာဖုန်းဖက်ချောင်းနဲ့ကောလန်ကျွေးရအုပ်စုဘန်းဟူဖီမာလေမြန်မာအလုသမားဆချအုပ်နဲ့လူကယ်ရီပွဲစားတအူးကိုဖန်စီခဲ့ကြောင်းသိရပါတယ်ဖန်စီခဲ့ရသူမြန်မာအလုသမားများမှာဘန်ကောင်းစမောဆာခွန်ခိုင်စမောဘရာကန်ခိုင်နခွန်ပထွန်ခိုင်ဆာလာပူရီခိုင်ချွန်ပူရီခိုင်နဲ့ပချုတ်ခီလီခန်ခိုင်တို့မှာအလုလောက်ကရင်အတွက်ပွဲစားကိုတအူးလျှင် ဘန်ဝေတောင်းရှိထောင်မှာနှစ်တောင်းငါးလောင်ထိပေးပြီးလာရကြောင်းလဲအလုသမားများကဆိုပါတယ်ထို့အတူတရားမွေနေဆက်ဖြတ်ကျော်ဝင်ရောက်ခဲ့တဲ့မြန်မာအလုသမား69ဦးတို့မှာလဲကန်စတဘူရီခိုင်မှာနိုဝင်ဘာလ27ရက်နေ့ကဖန်စီခံခဲ့ရကြောင်းသိရပါတယ်၎င်းဖန်စီခံရသူမြန်မာအလုသမားများဟာထိုင်းနိုင်ငံဘန်ကောက်မြို့စမောဆာခွန်ခိုင်ဆာလာဘူရီခိုင်ရတ်ချဘူရီခိုင်နဲ့ဆောင်ခလာခိုင်များမှာအလုသွားရောက်လုပ်ကိုင်
ီ50မိနစ်မှာကန်ဆတ်နဘူရီခိုင်မေမျိုးနယ်ဘန်ကောက်ကျေးရွာအုပ်စုဖူနရွန်ကျေးရွာမှာမြန်မာအလုသမား18ဦး၊ကြာ9ဦး၊မ9ဦးနဲ့စိုင်းကုံမျိုးနယ်စီလီမုံခုံကျေးရွာအုပ်စုဘန်တခန်ဆွန်ကျေးရွာတို့မှာမြန်မာလှုပ်သား52ဦး၊ကြာ25ဦး၊မ26ဦးနဲ့ပွဲစား2ဦးတို့ဖမ်းဆီးခံရကြောင်းဖမ်းဆီးခံရသူများအားဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းထိုင်းပြည်တပ်မတော်ရဲ့သတင်းထုတ်ပြန်ချက်အရသိရပါသည်ထားနိုင်ငံတွင်လုံသားလိုအပ်ချက်မြင့်မားနေပြီးဘန်ကောက်တွင်အထောက်အထားပြုလုပ်ပေးမယ်ဆိုတဲ့ပွဲစားများရဲ့မလုံပေးစည်းရုံးများကြောင့်ယခုလတွင်ထားနိုင်ငံသို့တရားမဝင်နေဆက်ဖြတ်ကျော်သွားရောက်သူများပြားလာသလိုထိုင်းလုံခြုံရေးတပ်ဖွဲ့ကလည်းစက်မှတ်ဖမ်းဆီးလျက်ရှိပါသည်တို့ဖြစ်၍နိုဝင်ဘာလတလအတွင်းဖမ်းဆီးခံရသူမြန်မာနိုင်ငံသားထောင်သောကျော်ရှိပြီဖြစ်ပြီးနေဆက်ဖြတ်ကျော်ဝင်ရောက်မှုကိုတာစီကန့်သတ်ထားတဲ့ကိုဗစ်ကာလနှစ်နှစ်အတွင်းဖမ်းဆီးခံရသူမြန်မာနိုင်ငံသား4,500ကျော်ရှိကြောင်းမြန်မာပြည်သားများအရေးပူးတွဲလှုံ့ဆော်မှုကော်မတီ JCBA ဥက္ကဋ္ဌဦးမိုးကျိုးကပြောပါရယ်